မင်္ဂလာပါရှင်ဗျာတို့တပည့်တော်နာမည်တော့ဆရာတာကဖြစ်ပါတယ်အဲ့တော့ဒီနေ့တပည့်တော်ကတော့ lesson 3.3ကိုစတင်ပြီးတော့သင်ကြားမှာဖြစ်ပါတယ်ရှင်ဗျာအဲ့တော့အရင်တစ်ခေါက်တော့တပည့်တော်တို့ elementary 2တတိယတန်းရဲ့ lesson 3.2ကိုပြီးဆုံးခဲ့ဖြစ်ပါတယ်အဲ့ဒါကြောင့်လက်ရှိတပည့်တော်က lesson 3.3ကိုစတင်ပြီးတော့သင်ကြားမှာဖြစ်ပါတယ်အဲ့ဒါကြောင့်တပည့်တော်ကိုစတင်ပြီးတော့ screen လေး share ခွင့်ပြုပါရှင်ဗျာတို့ကဲဒီမှာဆိုရင်တပည့်တော်တို့ lesson 3.3 past simple ဆိုတဲ့ဟာလေးကိုတွေ့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ခုနက3.1 3.2ကကျတော့တပည့်တော်က question form ပေါ့နော် past simple မှာ was well ကိုသင်ကြားခဲ့ရတယ်အခုဒီမှာကျတော့3.3 past simple အဲ့တော့တပည့်တော်တို့မြန်မာတွေပြောများတော့ verb 2ပေါ့နော် verb 2ကိုသင်ရမှာဖြစ်ပါတယ် past simple ဆိုတော့အဲ့တော့ဟုတ်ပြီတပည့်တော်တို့ဒီမှာကြည့်အောင်တပည့်တော်နဲ့ဆုံးဆွဲပေးပါမယ်ရှင်ဗျာအဲ့တော့ဒီမှာဆိုရင်ဟုတ်ပြီဒီမှာဆိုရင်တပည့်တော်တို့မြင်ရတဲ့ဟာလေးကwe use the past simple to talk about things which happened in the past အဲ့တော့ရှင်းတယ်ကျွန်တော်တို့ကတပည့်တော်တို့ကpast simple ကိုပြီးပြီးသားအရာတွေတိတ်မှဖြစ်ပျက်ခဲ့တဲ့အရာတွေကိုပြောဆိုတဲ့အခါမှာသုံးနေပေါ့နော် what happened in the past မနေ့ကဟာအခုပြီးပြီးသားအချိန်ပေါ့နော်လုံခဲ့တဲ့နိုင်ရဟာလည်း past ပဲအတိတ်ပဲဖြစ်တယ်လုံခဲ့တဲ့နိုင်လည်းအတိတ်ပဲလုံခဲ့မနေ့ကဟာလည်းအတိတ်ပဲပေါ့နော်အကုန်လုံး past simple နဲ့သုံးနေပေါ့နော်ဟုတ်ပြီတပည့်တော်ဒီမှာပုံလေးပုံရှိရယ်တော့ရှိပြကဲဒီမှာဆိုရင်ပုံလေးတစ်ပုံရှိရယ်ဒီပုံလေးမှာဆိုရင်သူကကောင်မလေးတယောက်ရှိရယ်ကောင်လေး2ယောက်ရယ်ဒီမှာလူတွေအများကြီးပါပေါ့နော်အဲ့ဒီတော့ဒီမှာစာလေးတစ်ခုဖတ်ကြည့်အောင် Okay, so what did they do yesterday? သူတို့မနေ့ကဘာလုပ်နေခဲ့ရလဲပေါ့နော်အဲ့ look at the picture ပုံမျိုးကြည့်ပါ discuss with your partners အဲ့တော့ကိုယ့်တငယ်ချင်းဖြစ်ကိုယ့်မိတ်ဆွေနဲ့ဖြစ်ဒါက discuss လုပ်လို့ရရပေါ့နော်ဟုတ်ပြီဒီမှာ Susan okay let's see Susan ကကျတော့ဒီကောင်မလေးကိုပြောတာပေါ့နော် this is Susan okay so I play with my brother ဟုတ်ပြီ brother အဲ့သူရဲ့ sorry ပါရှင်ဗျာတို့တပည့်တော်နည်းနည်းမှားပြီးကြည့်လိုက်ပါရှင်ဗျာဒီမှာ Susan ဆိုရင်ဒီမှာပေါ့နော်သူက Susan မဟုတ်ပါဘူးဒီမှာမှ Susan ပါအဲ့တော့ဒီမှာဆိုရင် Susan we can see Susan here is playing with Smith ပေါ့နော် Smith ဆိုတဲ့ကောင်ဒီနောက်တော့ဆော့နေရယ်အဲ့ဒီတော့ဟုတ်တယ်ဒီတကယ်တော့ဒီတယောက်ကလည်း Susan ပဲပေါ့နော်ဒါပေမဲ့ तू ကI play ဝင်သူ့ရဲ့ဘယ်လိုပြောမလဲသူရဲ့မောင်လေး brother ဆိုအကိုဖြစ်မောင်လေးနဲ့ဖြစ်တယ်ဆိုတော့တိအောင်အပေါ်နေတာရေးတာပေါ့နော်ဒါကတော့နှစ်ယောက် Susan နှစ်ယောက်ဖြစ်နေတာမဟုတ်ပါဘူးတဘောကကျတော့ဒါစာထည့်ပေးထားပါ Okay so အဲ့ဒီတော့Susan play with Smith okay ဟုတ်ပြီအဲ့တော့ Susan play with Smith ကကျတော့ဘာလို့ဆိုရင် Susan ကသူ့ရဲ့ Smith နဲ့ဆော့နေခဲ့ Okay Smith ဆိုတာသူ့ရဲ့ brother ဆိုတော့အကိုဖြစ်ဖြစ် sorry တော့အကိုဖြစ်ဖြစ်မောင်ဖြစ်ပါလိမ့်မယ်အဲ့တော့ Susan play with Smith Okay PLAY1AD played Okay ဒီညမှာတတိပြုရမှာက PLAY1AD played ဖြစ်ပါတယ် Okay ဒါဆိုကစားနေခဲ့တယ်ပေါ့နော် Susan play with Smith Okay and let's go with Okay ဒီညမှာတော့နည်းနည်းလေးမမြင်ရပြီမယ်ဒါက grandpa ပေါ့နော်ဒါက grandma ပေါ့နော် Okay ဟုတ်ပြီအဲ့ဒီတော့ဒီမှာကြည့်မယ်ဆိုရင်ဒီကောင် sorry ဒီလူကကြတော့ Uncle ထွန်းရဲ့ဒါကတော့ Mary ဖြစ်ပါတော့အဲ့ဒီတော့ the first sentence မှာဆိုရင် Uncle ထွန်း and Mary watched okay WATCHED watch not watch it မဟုတ်နော် watch it လို့တော့မထွက်ပါဘူး watch လို့ပဲဖတ်တယ် watch ကိုမှတော့ဒီတန်လေးနဲ့ဆိုတယ်ပေါ့နော် watch Uncle Tom and Mary watched television yesterday မနေ့တော့ Uncle Tom နဲ့ Mary ကကျတော့ TV ကြည့်နေခဲ့ကြတယ်ပေါ့နော်okay grandpa နဲ့ grandma ကလည်းလာပြီ grandpa and grandma watched television yesterday သူတို့လည်း TV ကြည့်နေခဲ့ကြတယ် past simple နော် watch ED ပါပါတယ် and next one is they watched television yesterday okay ဟုတ်ပြီအဲ့အကုန်လုံးကိုသူတို့၄ယောက်လုံးခြုံပြီးတော့ပြောမယ်ဆိုရင်ဘယ်လိုပြောမလဲဆိုရင် they နဲ့သုံးနေပေါ့နော် they watched television yesterday သူတို့တွေမနေ့က TV ကြည့်နေခဲ့ကြတယ်အဲ့လိုမျိုးပေါင်းပြီးတော့ပြောရပေါ့နော် okay အဲ့တော့ဒီမှာလာပြီဆိုရင်ဒီမှာ Dave sorry ဒါက David မဟုတ်ပါဘူးဒီကောင်က Dave ကျပါ Dave ဒီကောင်ကသူကကျတော့ Jack ပေါ့နော် JCK Jack အဲ့တော့ဒီမှာဆိုရင် Dave and Jack read okay အဲ့တော့ဒီမှာဆိုရင်ကြည့်မယ်ဆိုရင် read မဟုတ်ဘူးเนาะဒီ read ကတော့သူကစလုံးပေါင်းတူရဲ့သူ regular verb မလို့သူက read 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 readအဲ့လိုမျိုးသူအတန်တော့ကအတူတူနဲ့စလုံးပေါင်းတူနေတယ်တကယ်တမ်းမဟုတ်ပါဘူး okay အဲ့လိုမျိုး read လုံးဝမဟုတ်ပါဘူးသူကread read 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 read
red မဟုတ်ပါတယ်အဲ့ဒါမှသူအမှန်မှာ red ကမှအမှန်မှာ read မဟုတ်ပါဘူး okay အဲ့တော့ဒီနေရာမှာသူက slow မတူပေမဲ့ဒါက past tense ဆိုတာသိရမယ်ဘာလို့ဆိုတော့ yesterday ဆိုတော့ဒါ past simple ဖြစ်တယ်အဲ့တော့ဒီ video ဒီမှာဆိုရင် Dave and Jack read a book သူတို့နှစ်ယောက်ကစာအုပ်ကိုဖတ်ခဲ့ကြတယ်လို့ပြောပါတယ် okay ဒါမှမဟုတ်တပင်းမျိုးဘယ်လိုပြောလို့ရသေးလဲဆိုရင် Dave and Jack studied their lesson သူတို့ရဲ့အကြောင်းသင်ခန်းစာကိုလေ့လာခဲ့ကြတယ် Dave and Jack studied their lesson သူတို့ရဲ့ဟာတွေကိုလေ့လာနေခဲ့ကြတယ် okay ဟုတ်ပြီဒီမှာဆရာဇင်မောင်ရှိရပေါ့နော်ဒီမှာဇင်မောင်ကကျတော့ဘာလုပ်မလဲဆိုရင်ဇင်မောင် wrote a letter သူဒီမှာစာရေးညာလေးတွေ့ရတယ်ဆိုတော့သူကစာဆောင်ရေးနေခဲ့ letter သူစာဆောင်ရေးနေခဲ့အဲ့တော့ဇင်မောင် wrote a letter okay တော့ခုံးမထိုင်ပြီးတော့ဇင်မောင် wrote a letter သူစာဆောင်ရေးနေခဲ့လို့ပြောထားဖြစ်ပါတယ် okay ကျွန်တော်တို့နောက်ထပ်ကြည့်အောင် okay ဒီမှာဆိုရင်လေ I we you they he she she ရဲ့အကုန်လုံးတော့ okay ဒီညမှာじゃဘောင်းဆိုရင် past simple ပေါ့နော် past simple လုံးဝသူရဲ့ verb to form မှာတော့အနေနဲ့မခွဲဘူးပေါ့နော်အကုန်လုံးကတော့သူရဲ့ verb to form နဲ့ပဲရေးတယ် I လဲဒါပဲ he လဲဒါပဲ she လဲဒီ verb to ပဲyou လဲဒီ verb to ပဲ we လဲဒီ verb to ပဲသူတို့မှာ plural singular ခွဲထားတာမရှိပါဘူးဒါပေမဲ့ negative form မှာတော့ခွဲရပေါ့နော် she didn't အဲ့လိုမျိုးတော့ခွဲထားတာပေါ့နော်ဒါပေမဲ့ positive form မှာတော့အဲ့လိုမျိုးသူတို့ plural singular မခွဲပါဘူးရောဒီမှာကြည့်မယ်ဆိုရင် I played I watched I read I cleaned I ate etc အဲ့တော့ပြီးပြီဆိုရင်he played he watched he read he cleaned he ate etc ပေါ့နော်အဲ့လိုပဲအတူတူပဲသုံးပါတယ် okay ဒီမှာဆိုရင် okay the past simple is often okay ed okay များသောအားဖြင့် past simple ပေါ့နော် verb to တွေက often အများသောအားဖြင့်နော် always တော့မဟုတ်ပါဘူးအများလည်းမဟုတ်ဘူး is often ed လို့ပါတယ်ဒီမှာပါ okay ဒီမှာ ed လို့ပါအောင်ဆိုရင်တော့များသောအားဖြင့်တော့သူကpresent simple ပေါ့နော် verb 1ကို ed ထည့်ထားလို့ပြပါအဲ့ဒါဘယ်လိုခေါ်လဲဆိုရင် regular verb လို့ခေါ်ပါတယ် we call regular verb if we just simply add ed to the end okay ပြီးတော့ verb 1မှာ ed ထည့်ရဟာတွေတော့တော့ကိုregular verb သူရဲ့တာမန် verb တော့ဖြစ်လေဖြစ်စားရှိရဲ့ verb လို့ပဲခေါ်ပါတယ်ဒီမှာ example ကြည့်မှာဆိုရင် walk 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 က present simple and walk ဒီ walked is past simple ပေါ့နော် past simple ကကျတော့လုံးဝကို ed ပဲထည့်ထားတယ် enjoy မှာလည်းပြီးရင်နောက်ကလည်း ed ပဲထည့်တယ် enjoy play ကလည်းနောက်ကထည့်ထားတယ် clean မှာလည်းသူနောက်ကအဲ့ဒါလေးပဲထည့်ထားတယ် ed ပဲထည့်တယ်ပေါ့နော်ဒါကြောင့်သူတို့က regular verb တွေလို့ခေါ်ပါတယ် ed ပဲထည့် regular ပါတာမှန်ပါပဲ okay အဲ့ဒီတော့တချို့ verb တွေကတော့ရှိရယ်တချို့ verb တွေကဘယ်လိုမျိုးလဲဆိုရင် some verb are irregular okay သူတို့က irregular verb လို့ခေါ်တယ် some verb are irregular တာမှန်မဟုတ်ဘူး irregular verb do not add ed in the past simple သူတို့ကကျတော့ present simple ed ထည့်ထားတာမဟုတ်ပါဘူးအဲ့တော့ဒါပြောမှဆိုတော့နည်းနည်းပို့ပြီးခက်တယ်ပေါ့နော်သူတို့တက်တက်ခွဲမှန်အမဲခွဲကြံမယ်ပုံစံမျိုးဖြစ်သွားပြီတန် WLK walked သူရဲ့ verb က WLK ed ပေါ့ ed ထည့်လိုက်မယ်အဲ့တိတ်အများကြီးဒါခွဲတက်စရာမလိုလွယ်ပေါ့နော် irregular တာမှန်မဟုတ်တဲ့ verb တွေမှာတော့ ed မထည့်ဘူးတပြင်းစကလုံးပြောင်းသွားတယ်ပေါ့နော် they change in different way သူတို့ကလုံးဝကိုပြောင်းတူညီရဲ့ပုံစံပြပြောင်းသွားပေါ့နော် for example okay we can see eat okay စားသည် okay သူရဲ့ verb to past simple ကကျတော့88ဖြစ်သွားပြီပေါ့နော် eat easy eat မဟုတ်ပါဘူး88ဖြစ်သွားပြီ eat 8 okay သူရဲ့ present simple ပါ the next one is go okay သွားသည်ပြီးရင် went want သွားခဲ့သည် okay went want သွားခဲ့သည်ဖြစ်သွားပြီပါ go ပြီးရင် goed မဟုတ်တော့ပါဘူး went ဖြစ်သွားပြီပြီးရင် speak ပြီးရင်သူရဲ့ဟာက ed မထည့်ဘဲနဲ့ spok spoke spoken ပေါ့နော်အဲ့ဒီမှာတော့ speak spoke လို့သုံးတယ် okay the next one is give okay give မှာဆိုရင်သူရဲ့past simple form ကကျတော့ gave ပေးခဲ့သည် give gave okay so I went to the library yesterday I walked to school okay they played football he gave me a present she got up at 9 o'clock Mary cleaned the office okay ဒါကလူကူတယ်လို့တော့ပြီးတော့ပြောရင်းပါတယ် okay အဲ့ဒီတော့ဒါကတော့lesson 3.3ပေါ့နော်တပိတော့ကတက်လက်ပြီးတော့နောက်ထပ် lesson တစ်ခုကိုscreen share ပြီးတော့ပြမှာဖြစ်ပါတယ်တပိတော့ခုနကဘယ်လိုမျိုးနည်းနည်းလေးမကြည့်ရတဲ့ဟာမျိုးနဲ့ပြတော့တပိတော့ခုနပေးပါဘာလို့လဲဆိုတော့ဒီ file ထဲမှာကျတော့အောက်ကဒီစာရင်မပါလို့ပေါ့နော် view ရဖြစ်နေလို့တပိတော့ကစောက်တဲ့ဟာကိုတပုံရိုက်ပြီးတော့ပြတာဖြစ်ပါတယ်ရှင်တရားတို့ okay အဲ့တော့ခုနကဆက်ပြီးတော့ဆက်ရမယ်ဆိုရင်ပြီးတော့ဒီမှာတွေ့နေရတာ okay ဟုတ်ပြီ
တပြည့်တော့ဒီမှာတွေ့နေရတာကဒီမှာဒီ star ပုံလေးနဲ့ဆိုရင်ဗာလဲဆိုရင် we use did in the past simple negative and question ပေါ့နော် did ကိုတော့ဘယ်လိုဘယ်မှာသုံးလဲဆိုရင် negative form နဲ့တော့ question form တွေမှာ did ကိုသုံးနေပေါ့နော်ပြန် did အဲ့ဒါသုံးနေ okay အဲ့ဘယ်လိုသုံးလဲကြည့်ရအောင် positive form မှာတော့ရိုးရှင်းတယ်အနေနဲ့များအခုတော့ blue ပဲသုံးတယ် I played we arrived you walked they drunk he did she slept it wrote ဟုတ်ပြီနော်ဒီမှာရေးခဲ့လို့ပြောတယ် okay အဲ့ negative form မှာတော့မတူဘူးပေါ့နော် negative form မှာဘယ်လိုမတူလဲဆိုရင် I ဟုတ်ပြီ negative သုံးတဲ့အတွက်ကြောင့်သူကအနေများ okay အဲ့မဲ့သူကအနေများတော့ဒီမှာလည်းခွဲဘူးပေါ့နော်သူက plural singular မှာတော့သူကခွဲမထားဘူးပေါ့နော်သူက present မှာလိုမျိုးဘယ်လိုပြောမလဲ present ဆိုရင် I don't ပေါ့နော်အဲ့လိုမျိုးအနေဆိုရင်ကျတော့ he doesn't ပေါ့တော့လေဒီမှာတော့အဲ့လိုခွဲဘူးပေါ့နော်အကုန်လုံးကတင်တော့အကုန်လုံးလုံးဝခွဲမထားဘူးအဲ့တော့ဒီမှာပြောမယ်ဆိုရင်negative မှာဆိုရင် I did not play okay ဒါမှမဟုတ်ဆိုရင်ဆိုရင် I didn't play ဆိုရင် we did not arrive you did not walk you didn't walk they didn't drink they did not drink he did not do she did not sleep she didn't sleep it did not write it didn't write ပေါ့နော်အကုန်လုံးကဒီပဲ singular plural ခွဲမထားနော်အဲ့တော့အခုဆက်သွားမယ်ဆိုရင်I did my homework last night and this one is they went to cinema last weekend it rained a lot yesterday evening I played football yesterday but I didn't win it he bought a newspaper but she didn't read it we visited Bagan last year ဒီနေရာမှာသတိပြုရမှာက negative form မှာဆိုရင်didn't ရဲ့နောက်ကတော့လုံးဝကိုသူ present simple ဖြစ်သွားပြီပုံနဲ့ပြန်ရအောင်ပေါ့နော်didn't win လို့မရှိဘူး didn't read မဟုတ်ဘူး didn't win ပေါ့နော်နောက်က win ကတော့ pure verb ဝင်ပဲဖြစ်တယ်ဘာမှထည့်စရာမလိုအဲ့တော့နောက်ကဟာတော့ didn't က negative form ကိုပြပြီးသားဖြစ်တဲ့အတွက်နောက်ကတော့ negative form ထပ်ပြတာမလို့ပေါ့နော်အဲ့တော့ရှေ့က negative ဆိုရင်နောက်ကတော့ရိုးသူက verb 1ပဲပြန်ပြီးတော့ရေးရပေါ့နော်အဖြေကြမှာပဲပြန်ပြီးတော့ပြန်ပေါင်းသွားပေါ့နော် negative ကဟုတ်ပြီးအဲ့တော့ဆက်ပြီးတော့ကြည့်မယ်ဆိုရင် question ရှိရပါတော့ okay အဲ့တော့သူတို့က question တွေကိုဘယ်လိုမျိုးလုပ်လဲဆိုတော့ဒီဗီဒီယိုကိုကြည့်လိုက်ရအောင် question okay အဲ့တော့ did I play okay ခုနကတော့ပဲကျွန်တော် singular plural ခွဲမထားဘူးအဲကြောင့်ပို့ပြီးတော့လွယ်ကူတယ် did we arrive did you walk did they drink did he do did she sleep did it write သူကရေးခဲ့လားဘာလားဆိုတော့မေးဝင်ဖြစ်တယ်ပေါ့နော် okay ဒီမှာကြည့်အောင် okay အဲ့တော့ဒီမှာသူဖြေထားတာကI played football yesterday ငါမနေ့တော့ဘောလုံးကစားခဲ့တယ် Did you win it အဲ့ဒါကိုနိုင်ခဲ့လား Okay no I didn't Okay ဒီညမှာပြီးတော့ပြန်ဖြေတဲ့ဟာလေးကိုတခြားပြန်ပြီးတော့ကြည့်ရေးထားပြီးတော့ကြည့်ရပါမယ်ရှင်ပြတို့ No I didn't Where did you play ဘယ်နေရာမှာကစားခဲ့လဲ I play in the park ငါပန်းခြံထဲမှာကစားခဲ့တာအဲ့တော့ I played football yesterday Did you win it သူကဒီမှာမိခွန်းမဆိုရင် did ကိုအရှိဆုံးမိခွန်းရဲ့အရှိဆုံးမှာထုတ်ပြီးတော့နောက်ကကောင်တော့ form ပြန်ရေးရဲအဲ့လိုမျိုးရေးပြီးတော့ပြန်မေးရ no I didn't ပြန်ပြတဲ့အချိန်မှာပြန်ပေါင်းလိုက်တယ် okay အဲ့တော့တပည့်တော်တို့အောက်ကိုဆက်ပြီးတော့ဆွဲကြည့်မယ်ဆိုရင်ဘာတွေ့ရမလဲဆိုတော့ဟုတ်ပြီအဲ့တော့ we use did didn't apply infinitive okay could sleep do okay ဒီမှာကြည့်ရမယ်ဆိုရင်အဲ့တော့ didn't ကို infinitive တင်နေပဲတွဲသုံးနေပေါ့နော်ပြောရမယ်ဆိုရင်ဒီလိုကI didn't cook လို့မရှိဘူးပေါ့နော် I didn't cook လို့မရှိဘူး I didn't cook မရှိဘူးရိုး present simple ပေါ့နော်I didn't cook ပဲရှိရပေါ့နော်ဒီမှာဆိုရင် I cook ဟုတ်ပြီမှန်တယ်အဲ့တော့ didn't တွဲမယ်ဆိုရင်ဒီလိုမျိုးရေးလို့မရတော့ဘူး I didn't cook ဟုတ်ပြီဒီမှာလည်းပြောထားတယ် no I didn't cook လို့ပြောရမှာမဟုတ်ဘူး I didn't cook အဲ့တော့she slept ဟုတ်ပြီအဲ့တော့ she slept ဒီမှာဆိုရင် did she sleep okay သူက did ကိုအရှိမထုတ်လိုက်ပြီဆိုကြသူရဲ့ value present simple ကွန်တက်တီပါသွားပြီဖြစ်တဲ့အတွက်တော့ point ပြန်ဖြစ်သွားပြီ did she sleep ဆိုရင် not did she slept မဟုတ်ဘူးเนาะအဲ့ဆိုတော့ double negative နဲ့တော့ grammar ရလုံးဝမှားပါတယ်အဲ့တော့ဒီမှာလည်း they did they didn't do not they didn't did okay အဲ့တော့တစ်ခုကပဲ past ပြန်ပဲပေါ့เนาะနှစ်ခုလုံး past ပြန်နေလို့မရပါဘူးအဲ့တော့ did you go to the party no I didn't have time ငါမှအချိန်မရှိခဲ့ဘူး did you see my keys yes I saw them in the office what did you do last week ရင်ပတ်တော့မင်းဘာလုပ်ခဲ့လဲI went to cinema or something okay I went to the park I played with my friends I studied my lessons in the classroom okay we can answer as you like okay
ဟုတ်ပြီအဲ့တော့တပီတော့တို့နောက်ဆက်သွားမယ် lesson ကကျတော့3.4ပေါ့နော်ဒါ reading လာမယ်ဟုတ်ပြီတပီတော့တို့ပြီးပြီဆိုရင်တော့ listening လေးလည်းရှိတယ်အဲ့တော့တပီတော့တို့က lesson 3.4ကိုနောက်တဲ့ video တစ်ခုမှပဲဆက်လက်ပြီးတော့သင်ကြားမှာဖြစ်ပါတယ်ရှင်ဗျာတို့ပြီးတော့တပီတော့ကိုဒီ video တော့ဒီနားလေးမှာပဲရပ်တန့်ဝင်ပြပါရှင်ဗျာအဲ့တော့တပီတော့တို့အခုလက်ရှိသင်ကြားထားတဲ့စာတွေကိုတခြားကြည့်ပြီးတခြားလိုက်ပြီးတော့ကြည့်တယ်တခြားကိုယ်တိုင်လည်း practice လုပ်တယ်ဆိုရင်တော့နောက်ပိုင်းနေရာတော့လုံးဝလွယ်ကူဖြစ်ပါတယ်ရှင်ဗျာတို့ပြီးတော့ဒီ video တော့ဒီလောက်ပါပဲနောက် video မှာ lesson 3.3နဲ့တူပြန်လာခဲ့ပါမယ်ရှင်ဗျာတို့ကျေးဇူးပါ